အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Football Watch Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တက်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ရှက်စီနီးပြသေးဖြစ်လာဖို့ရေပန်းစားနေတဲ့ Pochettino အကြောင်းလေးပဲဖြစ်ပါတယ်သတင်းနောက်တွေရဲ့ဖော်ပြချက်အရတော့ရှက်စီနီးပြသေးဖြစ်လာဖို့ Pochettino ကအခွင့်အလမ်းအများဆုံးဖြစ်ပါတယ် Pochettino ဟာ Premier League အတွေ့အကြုံရှိတဲ့နီးပြတူဖြစ်တယ်လို့ Premier League ရဲ့ထိပ်တန်းအသင်းကိုတာဝန်ယူခဲ့မှုတဲ့အတွေ့အကြုံလေးသူ့မှာရှိပါတယ်ပြိုင်ပွဲကြီးတွေရဲ့ PR ကိုလည်းကောင်းကောင်းရင်ဆိုင်နိုင်ပါတယ်။ရှင်းရှင်းလင်းလင်းပြောရရင် Pochettino မှာကိုယ်ပိုင်ဟန်တစ်ခုရှိပါတယ်။ဒါပေမဲ့ Arsenal နီးပြဟော်ရီ Arsene Wenger ကတော့ Chelsea နီးပြသေးဖြစ်လာမဲ့သူကစာချုပ်ထဲမှာအချက်လက်တစ်ခုထည့်ချုပ်တဲ့တယ်လို့ပြောဆိုခဲ့ပါတယ်။ဘာချက်လဲဆိုတော့အသင်းပိုင်ရှင်ဘိုဟေးအနေနဲ့အသင်းရဲ့ဆုံးဖြတ်ချက်တွေမှာဝင်ရောက်ဆွတ်ဖက်ခြင်းမပြုလုပ်ဘူးဆိုတဲ့သဘောတူညီချက်ပဲဖြစ်ပါတယ်။အခု Chelsea အသင်းဖြစ်ပေါ်နေရခြင်းရဲ့အဓိကအချက်ကအသင်းပိုင်ရှင် Top ဘိုဟေးရဲ့ဝင်ရောက်ဆွတ်ဖက်ခြင်းတွေပါနေလို့ပါပဲ။ဒီပြကိုအပြည့်အဝဆုံးဖြတ်ခွင့်ပေးလိုက်ပါ။ဒီပြစိတ်ချိုက်ပြန်ဆန်ခိုင်းမယ်ဆိုရင် Chelsea ရဲ့တောက်ပမှုတွေပြန်လေထွက်ပေါ်လာမှသေချာပါပဲ။တကယ်လို့ Pochettino ကိုခက်လိုက်တယ်ဆိုပေမဲ့ဘိုဟေးသာဆက်ပြီးဆွတ်ဖက်နေဦးမယ်ဆိုရင် Pochettino မှမဟုတ်ပါဘူး။ဂျာမန်စင်ရင်လေ Chelsea ကပိုကောင်းလာမှာမဟုတ်ပါဘူး။ဒီကနေ့တက်ဆက်မှုကတော့ဒီလောက်ပါပဲကျွန်တော်တို့ရဲ့ Football Watch Channel လေးကို Subscribe လုပ်ထားပေးဖို့လည်းမမေ့ပါနဲ့အောင်နော်